ရန်ကုန်တိုင်းခမ်းအမြွနယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကအုပ်ချုပ်ရေးမှုတွေနှုတ်ထွက်ဖို့သတိပေးစာထုတ်ပြန်ခဲ့ပြီးတဲ့နောက်ရပိုင်းအတွင်းမှာပဲမြို့ပေါ်မှာရှိတဲ့အုပ်ချုပ်ရေးမှုတွေအကုန်နှုတ်ထွက်သွားပြီးအခြေခံအုပ်ချုပ်ရေးရန်တရာရပ်တန့်သွားပါတယ်။ခမ်းအမြွနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဟာခမ်းအမြွနယ်မှာရှိတဲ့ရကြီးအုပ်ချုပ်ရေးမှုတွေအကုန်ဒီ15ရက်အတွင်းနှုတ်ထွက်ဖို့အော်တိုဘာ3ရက်နေ့ကသတိပေးစာထုတ်ပြန်ခဲ့တာဖြစ်ပါတယ်။ခရမ်းမြို့ပေါ်မှာရှိတဲ့ရက်ွက်73ခုစလုံးကအုပ်ချုပ်ရေးမှုတွေနှုတ်ထွက်ခဲ့ပြီးကျေးရွာ12ရွာကအုပ်ချုပ်ရေးမှုတွေလည်းနှုတ်ထွက်စာတွေတင်ကြပါတယ်။အခုဆိုရင်ရွာတွေမှာဆိုလို့ရှိရင်တို့အဲဒီထောက်ခံစာတွေပါတောင်းလို့လို့ရှိရင်ဟိုလက်ရှိနှုတ်ထွက်စာတော့မတင်ရသေးဘဲနဲ့သူကနှုတ်ထွက်ဖို့လုပ်နေဆိုပြီးတော့မရေးဘူးဆိုတဲ့ဟိုအုပ်ချုပ်ရေးမှုမျိုးတွေတော့ရှိလာတယ်ပေါ့နော်။အခုကတို့ထောက်ခံစာလုံးမပေးလို့မရတော့ဘူးဆိုရင်ဒီအားလုံးဖြစ်လာပြီဆိုတော့တမျိုးတော့ပြောင်းလဲလာအောင်ပါပေါ့ဗျာ။ခရမ်းမြို့နယ်မှာချေးရွာပေါင်း56ရွာရှိပြီးနောက်ထပ်15ရက်အတွင်းအုပ်ချုပ်ရေးမှုတွေနှုတ်ထွက်တာပိုဖြစ်လာနိုင်ကြောင်းခရမ်းမြို့ဒေသခံတယောက်ကပြောပါတယ်။လက်ရှိတောင်းအောင်ထပ်ဆောင်နေတဲ့အုပ်ချုပ်ရေးမှုတွေဟာလည်းအလုဆက်မလုပ်ရဲကြကြောင်းသူကဆက်ပြောပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့သတိပေးမှုကြောင့်ဘကွေတန်းရေတရုံမြို့နယ်၊စကိုင်းတိုင်းချောင်းမြို့နယ်၊ထီးချိုင်မြို့နယ်နဲ့ကတာမြို့နယ်တွေမှာမြို့နယ်လုံးကျိုးအုပ်ချုပ်ရေးမှုတွေနှုတ်ထွက်ခဲ့ပြီးအခြေခံအုပ်ချုပ်ရေးရန်တရားတွေရပ်တန့်နေပါတယ်။ရန်ကုန်မြို့နယ်မိုင်40ကျော်သာကွာဝေးတဲ့ခရမ်းမြို့နယ်ဟာရန်ကုန်တိုင်းတွင်မှာတော့ပထမဆုံးအုပ်ချုပ်ရေးမှုတွေအစုလိုက်ပြုံလိုက်နှုတ်ထွက်တာဖြစ်ပြီးအချင်းတွေကိုစောင့်ကြည့်နေကြအောင်ခရမ်းမြို့နယ် PDF အဖွဲ့ကပြောပါတယ်။အလုံးလုံးတွေတော့ကျွန်တော်တို့ဒီ group ကိုဟိုအတင်းတို့လုံးနှုတ်ထွက်တာဆိုတော့နည်းနည်းတော့စောင့်ကြည့်နေပြီပေါ့တို့ကအဲ့ဒီနှုတ်ထွက်တာကြီးစားလာတော့မှဟိုအစားစားစားနေမတဖက်လည်းနဲ့ခိုင်းလို့လုံးတွေပုံတော့မူလာတာကြီးကိုကျွန်တော်ကြည့်နေတယ်ဗျာ။ပြည်သူ့ကာကွယ်ရေးအဖွဲ့ကကြေညာထားတဲ့အတိုင်း15ရက်ပြည်တာနဲ့မနှုတ်ထွက်သေးတဲ့အုပ်ချုပ်ရေးမှုတွေကိုအရေးယူသွားမယ်လို့သူကဆက်ပြောပါတယ်။ခရမ်းမြို့နယ်ရုံးကြီးကျွာမှာပြီးခဲ့တဲ့အော်တိုဘာ1ရက်နေ့ကစံကယ်စည်းလာတဲ့ရဲနှစ်ယောက်တနက်နဲ့ပြစ်ခတ်ရပြီးတယောက်တည်ဆုံးသွားပါတယ်။ပြီးခဲ့တဲ့ဩဂုတ်လမှာလည်းခရမ်းမြို့နယ်မှာဗိုလ်ကြီးတယောက်အပါအဝင်အုပ်ချုပ်ရေးမှု2ယောက်နဲ့ဒီခိုင်ဖြိုးတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လောင်းတယောက်ပြစ်ဒဏ်ခံခဲ့ရပါတယ်ခင်ဗျာ။